ဒီနေ့မှာတော့ကျွန်တော်ဈေးကွက်ထဲမှာအမေးများတယ် local export original 3မျိုးအကြောင်းကိုပြပြကြကြလေးရှင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော် local နဲ့ original ကတော့အများကြီးပြောပြရမလို့ပဲနဲ့အကုန်လုံးလည်းတိကျမှာဖြစ်တဲ့ local ဆိုရင်ကျွန်တော်ပြည်တွင်းကထုတ်တာဖြစ်ပြီးတော့ original ကတော့ကျွန်တော်ဒီပားနေပြီးတော့ demo တွေရုံနဲ့ကောင်းပါတော့ local ကြီးကတော့များသောအားဖြင့်ကျွန်တော် JY နဲ့ SG နဲ့လာကြတာဖြစ်ပြီးတော့ original တစ်စိတ်တွေကတော့တိကျကြမရှိဘူးလူသွင်းတဲ့အချိန်ကာလပေါ်မူတည်ပြီးတော့ပြောင်းတော့ပြောင်းလဲနိုင်နေပါတော့ဒါပေမဲ့ original ကိုစိတ်ချခြင်းနဲ့ဆိုရင်တော့ကျွန်တော် meter certificate စိတ်စိတ်ဒါမှမဟုတ်ရင်ကိုစိတ်ချတဲ့ဖိုင်ကြီးတွေကနေဝယ်ရတော့ပုံကောင်းတယ်ပေါ့နော်အဲ့နောက်တစ်ခုကကျတော့ကျွန်တော် export ပေါ့နော်အဲ့မှာ customer ညာတော့အပြစ်ချုပ်ထွေးနိုင်တာကဘာလဲဆိုတော့ export ကပြည်ပအတွင်းလာဒါမှမဟုတ်ပြည်တွင်းထုတ်တာလာပေါ့အမှန်တော့ export ဆိုတာကျွန်တော်တနည်းအားဖြင့်ပြောရမယ်ဆိုရင်တစ်စိတ်ရိုက်တစ်စိတ်ရိုက်ဆိုတာပြည်တွင်းမှာပဲတစ်စိတ်ရိုက်ထားတယ်ဒါပေမဲ့သူတို့ရဲ့တစ်စိတ်တွေကတော့ကျွန်တော်တို့ origin ရဲ့တစ်စိတ်တွေဖြစ်နေတယ်သူတို့ကတော့ local ပဲဒါပေမဲ့ local ရဲ့ထက်တော့နည်းနည်းပိုပြင်းတဲ့ကောင်တွေပေါ့အဲ့ဒါကြောင့်မို့လို့တန်အကြောင်းတွေဝယ်တော့မယ်ဆိုရင် local တို့ export ကိုဝယ်တော့မယ်ဆိုရင်ဒီကြတာတကူကတော့ KG လေးကိုတေချာလေးမေးပြီးမှဝယ်တာအကောင်းဆုံးဖြစ်ပြီးတော့ original တွေကကြတော့ original တွေဆိုပေမဲ့ကျွန်တော်တင်သင်းတဲ့လူတွေရဲ့ influence ရှိနိုင်တာပို့လို့ဟိုအကောင်းဆုံးတော့ဘက်ကို local မှာ meter စစ်ပြီးတော့ဝယ်ရတော့အကောင်းဆုံးပေါ့အဲ့လိုမှမဟုတ်ဘူးကွာအလုပ်ရှုပ်မှာဆိုရဲဆိုရင်တော့တာဝန်ယူမှုတာဝန်ခံမှုအသိရှိတဲ့ဖိုင်ကြီးကနေဝယ်ရတော့အကောင်းဆုံးပါပဲကျွန်တော်တော့ဆက်ဆုံးအိမ်ဆောက်ပါလား SPD ရှိတယ်